come on in, let the fun begin. Open up the magic book, take a very special look. Hear the stories old and new, adventures waiting just for you. Welcome to Grandma's lap, come and clap, clap, clap. Kaleido ye bom yin gaba, abwa ye yin quin. Yeah, it's Grandma's lap, wisdom from the past. ကလေးတို့ရေဒီနေ့ဖဖကကလေးတို့သူ့ဘလောင်တောင်နှန်းကြီးဘောကဖွတ်ဖြောင်းနဲ့ဖွတ်ကောက်ဆိုတဲ့တင်ငယ်ချင်းလေးနှစ်ယောက်ကြောင်းကိုပြပြမယ်နော်။ဟိုးရှိရှိတုန်းကထိုတာမွန်ရလေးမှာဖွတ်ဖြောင်းနဲ့ဖွတ်ကောက်ဆိုတဲ့တင်ငယ်ချင်းနှစ်ယောက်ရှိတယ်ကွ။ဖွတ်ဖြောင်းလေးရဲ့စိတ်ထားကအစမ်းကြောင်လေးလိုပဲကြည်လင်နေဖွတ်ကောက်ကတော့နာမည်နဲ့လိုက်အောင်သူတစ်ပါးကိုအမြဲကောက်ကြံနေနေတာပေါ့။ဒီနေ့တော့သူတို့တင်ငယ်ချင်းနှစ်ယောက်ဟာတာမိုးတက်ကြတယ်။ညမောင်တဲ့အချိန်မှာညောင်မင်းကြီးတပင်သားကိုရောက်လာခဲ့ကြတယ်။ဖုတ်ကောက်ကဖုတ်ဖြောက်ရဲ့အိတ်ထဲကမုံတွေငွေတွေကိုလိုချင်နေတာဆိုတော့ဟေ့ဖုတ်ဖြောက်ဒီနားလေးမှာတည်ရရှိတယ်။မင်းမျက်စိမိတ်ထားလို့လိန်ပြောပြီးဖုတ်ဖြောက်ကိုတောနဲ့ထဲမှာထားခဲ့ပြီးဖုတ်ဖြောက်ရဲ့ပစ္စည်းတွေကိုယူပြီးထွက်ပြေးသွားတော့တာပေါ့။စိတ်ထားကောင်းတဲ့ဖုတ်ဖြောက်လေးဟာသူ့တင်ငယ်ချင်းကိုစိတ်မဆိုးတဲ့အပြင်အားလုံးပေးကင်းပါစေငါတင်ငယ်ချင်းမောင်ကောက်လဲပေးကင်းပါစေလို့ဆုတောင်းမြတ်တာပို့ပြီးအိပ်ပျော်သွားတဲ့ဒါကိုအဆအဆုံးသိလိုက်တဲ့ညောင်မင်းဆောင်နာမည်ကြီးကမနဲ့မိုးလင်းတော့စိတ်ထားဖြောင့်မှန်တဲ့ဖူးဖြောင်လေးအတွက်လိုတရတဲ့ရွှေရောင်လက်ဖက်တောင်းကြီးကိုလက်ဆောင်ပေးလိုက်တဲ့ကွယ်ဖူးဖြောင်ကရွာကိုပြန်ရောက်တော့သူ့ဆွေမျိုးတွေကိုပျော်ရွှင်စွာနဲ့ပဲရွှေရောင်လက်ဖက်တောင်းကြီးတွေကလက်ဆောင်တွေကိုယူပြီးတော့ပေးဝေငှလိုက်တဲ့ကွယ်ဖုတ်ကောက်ကဒါအောင်မြင်တော့သူလည်းလိုချင်တာပေါ့ဒါနဲ့ဖုတ်ဖြောက်ပုံခဲ့တဲ့ညောင်မင်းကြီးအောင်မှာတော့ပုံနေပြီးမနဲ့မိုးလေးတော့နမင်းကြီးစီကနေလက်ဆောင်တောင်းတော့တာပေါ့ကွယ်နမင်းကြီးကလည်းဖုတ်ကောက်ရဲ့ကောက်ကျစ်မှုကိုသိထားတာမို့ဖုတ်ကောက်ကိုတောင်းတလုံးပေးလိုက်တယ်ဖုတ်ကောက်အိမ်ပြန်ရောက်တာနဲ့သူ့ရဲ့ဆွေမျိုးတွေနဲ့အတူတူတောင်းကိုဖွင့်ကြည့်လိုက်တဲ့အခါမှာတောင်းထဲကနေရွှေတွေထွက်မလာပဲ၆ကက်နေတဲ့တရက်၆တွေလွန်အင်မတန်ကြီးမားတဲ့ပြားကောင်ကြီးတွေထွက်လာပြီးသူတို့ကိုဝိုင်းတုတ်တာခံကြရတဲ့ကွယ်ကဲကလေးတို့လည်းပုံမြင်နေရဖူးဖြောင်းလေးလိုပဲစိတ်ထားလေးကိုဖြောင်းမြတ်မှန်မှန်ထားကြရမယ်နော်စိတ်ကောင်းရှိမှနှက်ကောင်းပါတယ်လူရဆန္ဒတွေပြည့်ဝပါတယ်ကွယ် Welcome to Grandma's lap, come and clap, clap, clap. Kaleido ye bom yin gaba, abwa